အရခမီဒီယာကိုနားဆင်အားပေးတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါဒီကနေ့အစီအစဉ်ကတော့ဆောင်းပါအစီအစဉ်ပဲဖြစ်ပါတယ်ဆောင်းပါအစီအစဉ်မှာမင်းသစ်ရေးသားထားတယ်ရခိုင်မြောက်ပိုင်းတခွင်လုံး Confederation လာဆိုတဲ့ဆောင်းပါကိုကျမနေနေဝေကဖတ်ကြားတင်ဆက်ပေးသွားမှာဖြစ်ပါတယ်ရခိုင်မြောက်ပိုင်းတခွင်လုံး Confederation လားရခိုင်ပြည်နယ်မှာခရိုင်ခဏခုနဲ့ဖွဲ့စည်းထားတာတွေ့ရပါတယ်အဲ့ဒါတွေကတော့မောင်တော်ခရိုင်မြောက်ဦးခရိုင်စစ်တွေခရိုင်ကြောက်ဖြူခရိုင်အန်းခရိုင်တောင်ကုတ်ခရိုင်တန်တွေးခရိုင်တို့ဖြစ်ပါတယ်ရခိုင်တက်တော်အေအေရဲ့ထုတ်ပြန်ချက်အရရခိုင်တက်တော်ဟာမြို့နယ်6မြို့နယ်ကိုသိမ့်ပိုက်ထားပြီးဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီ6မြို့နယ်ထဲမှာတော့ချင်းပြည်နယ်အတွင်းကပလောဝမြို့နယ်လည်းအပါအဝင်ဖြစ်တာတွေ့ရပါတယ်။မြောက်ဦးတခိုင်လုံးရပြီ။ရခိုင်ပြည်နယ်ထဲကပေါတော်ကြောက်တော်မြောက်ဦးမင်းမြာမြေပုံစတဲ့မြို့နယ်တွေအတွင်းကစစ်စခန်းအားလုံးကိုရခိုင်တပ်တော်ကသိမ့်ပိုက်ထားတာဖြစ်ပါတယ်ရခိုင်တပ်တော်အနေနဲ့စစ်တွေခရိုင်တဲကပေါတော်မြို့နယ်ကိုသိမ့်ပိုက်ထားပြီးရသေတောင်မြို့နယ်ကိုဆက်လက်ထိုးစစ်ဆင်တိုက်ခိုက်နေတယ်လို့သိရပါတယ်2029နှစ်စစ်စင်ရေးစတင်အပြီး3လကျော်ကာလအတွင်းရခိုင်တပ်တော်ဟာမြောက်ဦးခရိုင်တစ်ခုလုံးကမြို့နယ်အားလုံးကိုသိမ့်ပိုက်ထိန်းချုပ်နိုင်ခဲ့ခြင်းဖြစ်ပါတယ်။မြောက်ဦးကြောက်တော်မင်းများနဲ့မြေပုံမြို့နယ်တို့ဟာမြောက်ဦးခရိုင်တွေထဲကမြို့နယ်တွေဖြစ်ပါတယ်။ကြောက်ဖြူလားစစ်တွေလားဆက်လက်ပြီးတော့လေမောင်တော်ခရိုင်ထဲကမောင်တော်မြို့နယ်နဲ့ဘူးတီတောင်မြို့နယ်ထဲကနေချားဆောင်တပ်စခန်းပေါင်းများစွာကိုသိမ့်ပိုက်ထားကြောင်းရခိုင်တပ်တော်ကထုတ်ပြန်ပါတယ်ဒီလိုဆိုရင်တော့မောင်တော်ခရိုင်ဟာရခိုင်တပ်တော်အနေနဲ့ဒုတိယမြောက်သိမ့်ပိုက်နိုင်မဲ့ခရိုင်တစ်ခုဖြစ်လာနိုင်ပါတယ်ဒါအပြင်ကြောက်ဖြူခရိုင်ထဲမှာပါဝင်တဲ့ရမေးမျိုးနဲ့တပ်စခန်းတချို့ကိုလည်းသိမ့်ပိုက်ထားပြီးဖြစ်တယ်ဆိုတာတွေ့ရပါတယ်ရခိုင်တက်တော်ဟာတိတ်မကြခင်အချိန်အတွင်းမှာစစ်တွေခရိုင်တစ်ခုလုံးကိုပါဆက်လက်သိမ့်ပိုက်နိုင်ဖို့အတွက်တာဆူနေဟန်ရှိပါတယ်ခရိုင်လေးခုလားလက်ရှိရရှိထားပြီးဖြစ်တဲ့မြေပြင်အချက်အလက်တွေနဲ့တီဆဲအခင်းအကျင်းရဲ့အလားအလာကိုလေ့လာကြည့်ရင်ရခိုင်တက်တော်အေအေဟာရခိုင်ပြည်နယ်မြောက်ပိုင်းဧရိယာတစ်ခုလုံးကိုအလုံးစုံထိရှုံနိုင်မဲ့အနေအထားကိုရောက်ရှိလာတော့မယ်လို့ပြောနိုင်ပါတယ်။အဲ့ဒီထဲမှာအဓိကခရိုင်တွေဖြစ်တယ်။မြောက်ဦးခရိုင်၊စစ်တွေခရိုင်၊မောင်တော်ခရိုင်၊ကြောက်ဖြူခရိုင်စတဲ့ခရိုင်လေးခုပါဝင်လာလိမ့်မယ်လို့ပြောနိုင်ပါတယ်။မြောက်ဦးကိုရတာရခိုင်ကိုရတာပဲ။ရခိုင်အရေးကိုပြောကြဆိုကြတဲ့အခါမှာမြောက်ဦးကိုရတာရခိုင်ကိုရတာနဲ့အတူတူပဲလို့ပြောကြပါတယ်အခုရခိုင်တက်တော်ဟာမြောက်ဦးခရိုင်တစ်ခုလုံးကိုရတာမဟုတ်တော့ပါဘူးရခိုင်ပြည်နယ်မြောက်ပိုင်းဧရိယာတစ်ခုလုံးကိုစစ်ရေးနိုင်ငံရေးအုပ်ချုပ်ရေးတရားစီရင်ရေးစီးပွားရေးပညာရေးကျမ်းမာရေးစတဲ့အရေးအရာအလုံးကိုပိုင်းစိုးကုကဲတော်မယ်အခြေအနေပါအရေးအရာအလုံးကိုထိန်းချုပ်စီမံကုကဲနိုင်မယ်အခြေအနေဖြစ်လာတော့မှာပါရွေးကောက်ပွဲမကျင်းပနိုင်ခဲ့တဲ့ဧရိယာတွေ2020
အထွေထွေရေကောက်ပွေးကာလတုန်းကရေကောက်ပွေးလုံးဝကျင်းပလို့မရတဲ့နေမြေအလုံးဟာအခုဆိုရင်ရခိုင်တက်တော်ရဲ့စည်ရဲထိန်ရှုံမှုအောက်ကိုအပြည့်အဝကြာရောက်သွားခဲ့ပါပြီ။ဒါအပြင်ရေကောက်ပွေးတစ်ပိုင်းတစ်စကျင်းပလို့ရတဲ့နေမြေတွေထဲကအတော်များများသောဣရိယာတွေကိုလည်းရခိုင်တက်တော်ကစည်ရဲထိန်ရှုံနိုင်တာကိုတွေ့နေရပါတယ်။မြန်မာစစ်တပ်အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းဣရိယာတစ်ခုလုံးကိုကာယကံမြောက်လက်လွတ်ဆုံးရှုံးရတော့အချိန်ကိုရောက်လာပြီလို့ပြောနိုင်ပါတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်မှရှေတန်းခန့်စစ်ဌာနချုပ်တို့မြန်မာစစ်တပ်အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းနဲ့ရခိုင်ပြည်နယ်တောင်ပိုင်းဧရိယာကိုထိန်းချုပ်ဖို့အမျိုးမှာအနောက်ပိုင်းတိုင်းစစ်ဌာနချုပ်ကိုဖွဲ့စည်းအခြေစိုက်ထားပါတယ်။အမျိုးဟာရခိုင်ပြည်နယ်ရဲ့မြောက်ပိုင်းနဲ့တောင်ပိုင်းဧရိယာရဲ့ကြားအဆက်မှာရှိတယ်လို့အကြံပြင်းပြောနိုင်ပါတယ်။အခုဆိုရင်အမျိုးမှာအခြေစိုက်ထားတယ်။အနောက်ပိုင်းတိုင်းစစ်ဌာနချုပ်ဟာရခိုင်ပြည်နယ်ရဲ့ဘိုဟိုထန်းချုပ်စစ်ဌာနချုပ်မဖြစ်တော့ဘဲရခိုင်ပြည်နယ်ရဲ့ရှေတန်းစစ်မျက်နှာပြင်တပွဲဖြစ်လာမဲ့အနေအထားပါတနည်းအားဖြင့်ရခိုင်ပြည်နယ်အမျိုးအခြေဆိုင်မြန်မာစစ်တပ်ရဲ့အနာပိုင်တိုင်းစစ်ဌာနချုပ်ဟာရခိုင်စစ်မျက်ပြင်ရဲ့ခံတပ်အဖြစ်အသွင်ပြောင်းလဲလာတဲ့သဘောကိုတွေးရမှာဖြစ်ပါတယ်ရခိုင်တပ်တော်အနေနဲ့ရခိုင်ပြည်နယ်တောင်ပိုင်းဧရိယာထဲကမြို့တွေရွာတွေမှာလဲအောက်ခြေတွင်စိတ်ဝင်ပြည့်နှက်မှုတွေ ਨੇ နေရာယူဖွဲ့စည်းထားပြီးဖြစ်မယ်လို့ယူဆရပါတယ်။လောလောဆယ်အားဖြင့်ရခိုင်ပြည်နယ်တောင်ပိုင်းဧရိယာတွေထဲကမြို့တွေကိုဓာတ်ရိုက်ခြေဦးမလေးတော်ညာလဲကျေးလက်မြေပြင်ဖျက်ကျက်မှုတွေကိုကြိုတင်ဖြည့်တင်းပြီးဖြစ်မယ်လို့ယူဆနိုင်ပါတယ်။အဓိကပေးခြင်းနဲ့ဆိုလိုရင်း၃ချက်ယခုတင်ပြတဲ့အချက်အလက်တွေအားလုံးကိုတင်ပြနေရခြင်းအကြောင်းရင်းလည်းရှိနေပါတယ်။အဲ့ဒါကတော့အချက်၃ချက်ရှိနေပါတယ်။ Green Line ကိုဘယ်မှာဖြတ်မလဲ ?1 ရခိုင်တက်တော်နဲ့မြန်မာစစ်တပ်အကြားဘယ်နေရာမှာ Green Line ဆွဲပြီးညှိကြမယ်ဆိုတာတိတိကျကျမပြောနိုင်သေးပါဘူး။ဒါပေမဲ့စစ်စင်ရေးတွေကာလနတ်တက်တဲ့အချိန်မှာရခိုင်တက်တော်အေးအေးနဲ့မြန်မာစစ်တပ်စစ်ကောင်စီအကြစစ်ဆက်ညှိနှိုင်းပြီးနေမြေခွေးဝေရေးလုကြရမယ်လို့ယူဆပါတယ်။အဲ့ဒီအချိန်မှာ Grey Line ကဘယ်နေရာဘယ်နယ်တွေအထိဆိုတာကိုပြက်ပြက်သားသားရှင်းရှင်းလင်းလင်းပေါ်လာမှာဖြစ်ပါတယ်တရုတ်နဲ့ဘင်္ဂလားဒေ့ရှ်ကြားဝင်ညှိပေးနိုင်မိသဘောနှစ်အဲ့ဒီလိုရခိုင်တက်တော်နဲ့စစ်ကောင်စီအကြနေမြေဝေချမ်းရေးစစ်ဆက်ညှိနှိုင်းမှုတွေကိုလုပ်တဲ့အခါအဓိကအရေးပါလာမဲ့နှစ်နိုင်ငံရှိပါတယ်အဲ့ဒါကတော့တရုတ်နဲ့ဘင်္ဂလားဒေ့ရှ်ဖြစ်ပါတယ်တရုတ်နဲ့ဘင်္ဂလားဒေ့ရှ်ရဲ့အခမ်းကဏ္ဍဟာရခိုင်တက်တော်နဲ့စစ်ကောင်စီအကြစစ်ဆက်ညှိနှိုင်းရေးမှာဂျာဝင်ဖြက်ပြေညှိနှိုင်းပေးသူအဖြစ်အရေးပါလာမိအနေအထားမှာရှိပါတယ်လော်လဆရာဖြင့်တော့စစ်ကောင်စီဘက်ကတရုတ်နဲ့ဘင်္ဂလားဒေ့ရှ်ကိုရခိုင်တက်တော်နဲ့ညှိဖို့ဖြောင်းဖျနှာရှပေးဖို့လက်တို့ထားတယ်လို့သိရပါတယ်။တရုတ်နဲ့ဘင်္ဂလားဒေ့ရှ်ရဲ့ဂျာဝင်ညီနိုင်ပေးမှုဟာရခိုင်ပြည်နယ်မြောက်ပိုင်းဧရိယာတစ်ခုလုံးကို Confederation အဆင့်အထိရအောင်ညှိပေးနိုင်မှာလား။ဒါဆိုရင်တော့ရခိုင်တက်တော်ကလည်းကျေနပ်နိုင်မယ်။မြန်မာစစ်တပ်ကလည်းလက်ခံရလိမ့်မယ်လို့ယူဆပါတယ်။အဲ့ဒီလိုမှမဟုတ်ရင်လက်ခဲတီးလေးနဲ့အတွင်းကျိတ်စီရင်ပ
ဖက်ပြိုင်မှုတွေနဲ့ရခိုင်ပြည်နယ်ဟာစစ်မိန်ငိမ့်နိုင်မယ်မထင်ပါဘူးဝပြည်နယ်လိုအစဉ်အတန်းမျိုးတကယ်ရတော့ပါမလား3ယခု2024ခုနှစ်အတွင်းမှာပဲရခိုင်တက်တော်အေအေဟာသူတို့အနေဆုံးအစဉ်အနေနဲ့မှန်းထားတဲ့ဝပြည်နယ်လိုအစဉ်အတန်းမျိုးကိုရရှိတော့မှာလားဆိုတာမေးခွန်းထုတ်ဆရာဖြစ်ပါတယ်ရခိုင်တက်တော်ဟာအမျိုးသားရေးရည်မှန်းချက်အဖြစ်လွတ်လပ်သောအချော့အချာအာဏာပိုင်အဖရခိုင်နိုင်ငံတော်ဆိုတာကိုအမြင့်မားဆုံးအထည်မှန်းဆထားတာတွေ့ရပါတယ်ဒုတိယအဆင့်နိုင်ငံရေးရည်မှန်းချက်ကတော့ရခိုင်ပြည်နယ်ဟာ Confederation အဆင့်အထည်ရရှိဖို့ရည်ရွယ်တယ်လို့ပြောနိုင်ပါတယ်တတိယအဆင့်ကတော့ဝပြည်နယ်ကဲ့သို့နိုင်ငံရေးစစ်ရေးအုပ်ချုပ်ရေးအဆင့်အတန်းရဖို့ရည်ရွယ်တယ်လို့ပြောနိုင်ပါတယ်ယခုဟာရခိုင်တက်တော်အနေနဲ့ရခိုင်ပြည်နယ်မြောက်ပိုင်းဧရိယာထဲကခရိုင်လေးခုပိုင်ဆိုင်တဲ့ရခိုင်ပြည်နယ်မြောက်ပိုင်းဧရိယာတစ်ခုလုံးကိုဝပြည်နယ်ကဲ့သို့အစဉ်အတန်းမျိုး2024ခုနှစ်အတွင်းမှာရယူပိုင်ဆိုင်ထားနိုင်တော့မှာလားဆိုတာကိုအလေးအနက်ထားတွက်ဆရမှာဖြစ်ပါတယ်ရခိုင်ပြည်နယ်မြောက်ပိုင်းတခွင်လုံး Confederation ဒီလိုဖြစ်လာတဲ့ဆိုရင်တော့ရခိုင်ပြည်နယ်တခုလုံးမဟုတ်ပေမဲ့ရခိုင်ပြည်နယ်တဝက်မကဧရိယာတခုလုံးကို Confederation နာမည်မတက်တော့လဲ Confederation ရတဲ့အဆင့်လို့ပြောနိုင်မဲ့အနေအထားကိုရောက်ရှိသွားမှာဖြစ်ပါတယ်2024ခုနှစ်အတွင်းမှာရခိုင်တက်တော်ဟာသူတို့လိုချင်တဲ့အနိုင်ဆုံးအဆင့်ကိုရောက်ရှိသွားလိမ့်မယ်လို့မှန်းဆရပါတယ်။နောက်ထပ်ကြံသေးတဲ့အဆင့်နှစ်ဆင့်ကတော့ရခိုင်တပြည်နယ်လုံးဝပြည်နယ်ကဲ့သို့အဆင့်အတန်းမျိုးကိုရောက်ရှိဖို့တနည်းရခိုင်တပြည်လုံး Confederation အဆင့်ကိုရရှိဖို့ဖြစ်ပါတယ်။အမြင့်မားဆုံးသောရခိုင်အမျိုးသားရေးပန်းနိုင်ကတော့အချို့အချာအာနာပိုင်လွတ်လပ်သောအဖရခိုင်နိုင်ငံတော်အဖြစ်သို့တက်လန်းနိုင်တဲ့အဆင့်ဖြစ်ပါတယ်။မင်းသိအရခမီဒီယာကိုနားဆင်အားပေးတဲ့ပရိသတ်များအားလုံးပဲလူရဆန္ဒပြေဝကြပါစေ။ကျမနှင်းနှင်းဝေပါ။